โอเคအားလုံးပဲမင်္ဂလာပါသမစ်ကလည်းကြိုးစားပါရယ်ဘိန်းဆိုတဲ့ကောင်ကဘတ်မန်းကိုခဏခဏခါချိုးဘူးလို့နာမည်ကြီးပါဗျအုံနောက်နဲ့ဆိုတဲ့ဗီလိန်တွေပဲပေါ်တဲ့ဘတ်မန်းမှာဗလနဲ့ဆိုတဲ့ဗီလိန်ကိုပြပါဆိုရင်သူကအထင်ရှားလုံးဖြစ်ပါတယ်လူချမ်းဖိုက်တာကြီးတယောက်ဖြစ်တာနဲ့ပဲငပိငတုံးလို့ထင်ရင်တော့မှားသွားပါမယ်သူကဘတ်မန်းရဲ့တခြားဗီလိန်တွေလိုဂျီနီယပ်တယောက်လည်းဖြစ်ပါတယ်ဘတ်မန်းนี่နေမဟုတ်ပေမဲ့တာမန်လူတွေထက်ကတော့အပြတ်အသတ်ညာကောင်းပါဗျငန်ကောင်းတဲ့အပြင်ခွာလိုက်မှလည်းပြေစုံလို့ရင်ဆိုင်ရခက်တဲ့အထက်ပါပါတယ် ဘလောက်ခတ်ခဲ့ရတဲ့ဆိုတော့ကိုဘတ်မန်ရဲ့အယိုးကျောဆီအောင်ကပေါ်တိပါလိမ့်မယ်။သူ့ရဲ့ back story ကလည်းဆန်ပါတယ်။ထောင်ထဲမှာမွေထောင်ထဲမှာကြည်လာတဲ့ကောင်းမှာဘိန်းရဲ့အဖေကဖိနိတ်ခံလူဒန်းသားတွေတွေအတွက်ချက်ပြီးခဲ့တဲ့တော်လိုင်းကြီးကောင်းဆောင်တို့ဖြစ်ပါဗျ။အရင်အမှုကြောင့်သူရောကိုဝင်ရှိနေတဲ့သူ့မိမရောကကာရေဘီယံပင်လယ်ထက်ကလူသူဝေးတဲ့ကျွန်းတွန်းပေါ်ကထောင်ထဲမှာအဖမ်းခံထားရပါတယ်။ဒါပေမဲ့တနေ့မှာဘိန်းရဲ့အဖေကထောင်ဖောက်ပြေးသွားပါတယ်။ထောင်ထဲမှာပဲအသက်ခံလိုက်ရတယ်လို့လည်းပြောကြပါဗျ။ ဒါပေမဲ့အဲ့ဒါကအရှင်းမပါပဲအရေးပါတာကအဲ့ဒီနေရာရဲ့အတိတ်ဘယ်မှာရှေးဟိုးဆွယ်ဥပဒေပါဥပဒေရဖအေးကထောင်တက်မပြေခင်တေးသွားတာဖြစ်ဖြစ်လွတ်သွားတာဖြစ်ဖြစ်တခုပ်ခုပ်ဖြစ်ခဲ့ရင်တားဖြစ်သူကအဲ့ဒီအပြစ်တွေကိုထောင်တက်ပြည့်တဲ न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  ့အထိကိုလာခံပေးရပါတယ်အဲ့ဒီဥပဒေကြောင့်ပဲကိုယ်ဝင်လွယ်ထားတဲ့အမျိုးသမီးကမွေးလာတဲ့ကလေးလေးတဏိယာဖြစ်ရင်ဘိန်းဖြစ်လာမယ့်ကလေးလေးကမွေးလာတာနဲ့ထောင်ကျသွားပါတယ်အပြစ်သားတယောက်လိုမျိုးအချုပ်ခန်းထဲမှာကြန့်ကြန့်တန်တန်နေရပါတယ်သူအသက်6နှစ်အရွယ်ရောက်တော့သူ့အမိကတည်ဆောင်သွားပါတယ် အဲ့ဒီအပြင်လူမဆန်တဲ့ထောင်သားတွေကသူ့အမေရဲ့အလောင်းကိုသူ့ရှင်းမာတဲ့ငမန်းလာကြွေးပြစ်လိုက်ပါတယ်။ငမန်းတွေစားနေတာကိုလည်းအဆအနာမကြံတော့တဲ့အတင်းကြီးကိုင်းနေပါဗါတယ်။အဲနောက်ဘိန်းဖြစ်လာမဲ့ကလေးလေးဟာတမောက်တရားကြီးနဲ့ဆက်ဆက်နေတဲ့ထောင်ထဲမှာအမြင်နေခဲ့ရပါဗါတယ်။ဒီရေတက်လာတဲ့ညတွေမှာဆိုသူ့ထောင်ထဲတဲ့တိရုံဝင်လာလို့အသက်မတိရအောင်တညလုံးရှိကိုပီးရောင်းခံခဲ့ရပါဗါတယ်။ဒီလိုကြမ်းတမ်းတဲ့ထောင်ဘဝကသူ့ကိုရှားချိုးပြစ်မယ်လို့ထင်စရာကောင်းနေပေမဲ့ငပိငတိလေးကတော့အဲ့ဒီဘဝကြောင့်ပဲတံပါလာပါဗါတယ်။ ရှုပ်ပိုင်းဆိုင်ရတယ်မဟုတ်ပဲစာပေနဲ့ပသက်တာတွေကိုပဲအိုင်းအင်အသည်လိုလေးလာခဲ့တာကြောင့်အုံနောက်ကလည်းဝန်းစာပြေးလာပါတယ်။နှိဋ္ဌိကြလာတာနဲ့အမျှပိုးပြီးလက်တံမာလာသလိုရက်ဆန်လွန်းတဲ့ကဘာကြီးကိုလည်းမုန်တီလာခဲ့ပါရဲ့။ဒီလိုနဲ့ဆင်းမြင်းကိုโจတ်တ်ပေးဖို့အကြောင်းဖန်လာပါရတယ်။လူသူဝဲတဲ့ထောင်လို့ရဲ့ထုံဆန်အတိုင်းဒီထောင်မှာလည်းတရားမဝင်တဲ့ဆန်းသတ်မှုတွေကိုလုပ်ပါရတယ်။ဗီနိုမလို့ခေါ်တဲ့စူပါစတီရိုက်တို့မျိုးကိုဆန်းသတ်ရမှာသူလည်းပါဝင်ခဲ့ပါရတယ်။အဲ့ဒီဆေးရည်ထဲကသေးလူမျိုးပါဖြစ်ခဲ့ပေမဲ့နောက်ပိုင်းမှာဆေးရည်ကိုခံနိုင်ရည်ရှိလာပြီးသူ့ကိုတာမန်ထက်ပိုတာမလာစေပါရတယ်။ physical ဘိုင်းလေတံပါလို့ဉံလန်းကောင်းတဲ့កောင်もအဲ့ဒီရေကိုအတုံးချပြီးထောင်ဖောက်ဖို့ကြံစီပါတယ်စေးဟီကသူ့ကို boost လုပ်ပေးတဲ့ဆိုပေမဲ့လဲ나이ပိုင်းမဲ့ခံလို့အကြကြီးကျက်နေချေအများနဲ့စေးထက်ထိုးနေလိုပါတယ်အဲဒါကြောင့်အုံနောက်ထဲကိုပိုက်နဲ့တိုက်ရိုက်ထိုးသွင်းထားလိုက်ပြီးထောင်ဖောက်ထွက်လာခဲ့ပါတယ်အဲ့လိုခေါင်းမှာပိုက်တန်းလန်းတဲ့အနေအထားကသူ့ရဲ့ signature look ဖြစ်လာပါတယ်အပြင်လောကကိုရောက်လာတဲ့အခါဘိန်းဆိုတဲ့နာမည်နဲ့ကျင်လဲပါတယ်နောက်တော့အဆိုင်ဆန်တဲ့မျိုးဘရော့မှရှင်မသွားတော့မှမဟုတ်တဲ့မျိုးစတဲ့ဂုံပုတ်တွေနဲ့ကြောကြတဲ့အမှောင်မျိုးတော်ကြီး Gotham City ရှိရာကိုခြေဆံ့ခဲ့ပါတယ် တရောအရင်ကလည်းပြောဘူးရဲ War of Jokes and Riddles မှာလူစိုးတစ်ခုဂျပိုးတွေအကုန်လုံးကိုထောင်ဖောက်နိုင်အောင်လုပ်ပေးခဲ့ပြီး Batman ကိုအလုရှုံအောင်လုပ်လိုက်ပါဗာအကုန်လုံးကိုလိုက်ဖမ်းပြီးလို့ Batman ပြိုင်းလောက်ပြီဆိုတဲ့အခါကျမှဘိန်းကထွက်ချဖို့ကြစီထားတာပါသူ့အကြစီကလည်းအောင်မြင်ပါတယ်အဲ့လိုနဲ့ထွက်ချတော့ Batman ကိုခါယူချိုးနိုင်ခဲ့ပြီးအောက်ပိုင်းတည်အောင်လုပ်နိုင်သွားပါတယ်တခြားတခြားဇာလန်တွေမှာလည်း Batman ကိုဒီချိန်ထက်မနည်းခါချိုးပါသေးတယ်သူ့ရဲ့အစွမ်းဉာဏ်တွေကတော့ခေါင်းကပိုက်တန်း lambda ရှိပါတယ် Super Stride ဖြစ်တဲ့ Phenom ကိုထိုးသွင်းလိုက်တဲ့အခါမှာ Superhuman Level နီနီတံပါသွားပါတယ် အယုံခံစနစ်တွေ၊ခေမျက်ဖြက်လက်မှုတွေတက်လုံတွေကလည်းအများကြီးတို့သွားပါသေး။စူပါဟျူမန်လေဗယ်တော့မရောက်ပါဘူး။သူကဘတ်မန်းရဲ့ရန်သူဖြစ်နေတာဆိုတော့က ਾਇ ရအာနေညာနာအကိုမျှအောင်လှုပ်ထားတဲ့သဘောပါပဲ။ Genius တွေရောလည်းဖြစ်ပါသေးတယ်။ဒါမဲ့ Joker ရို့ Riddler ရို့လိုအရင်ကြီးထက်မြက်နေတဲ့ကောင်တော့မဟုတ်ပါဘူး။ရုံးရုံးမမမနဲ့အကွက်ချစီစဉ်တတ်တဲ့ကောင်ကိုမာဆယ်ရိုပြေးထားတော့ကြောက်ဖို့ကောင်းတဲ့ feeling ၊ဖြုံလောက်စရာ feeling ဖြစ်သွားပါဗျ။ဘလို့ပဲပြောပြောသူဟာလည်းပုံဝန်းကျင်ရဲ့ယောက်ခမှုတွေကြောင့်ကဘာကြီးနဲ့လူသားတွေကိုစိတ်နာနေတဲ့ Broken Villain တွေတက်ကတယောက်ဖြစ်ပါဗျ။ဆိုတော့သူ့အကြောင်းကဒီလောက်ပါပဲ။ ဟစ်မေးထရတာသမ ्या အနီမေးတာမူဗီ35ကအပါဝင် DC ရဲ့ထရတာသမ ्या အနီမေးတာမူဗီ60ကျော်လုံကိုမြန်မာအစားအမ်းထုံးတဲ့ The Miss Animation Telegram မှာလက်ကြည့်လို့ရပါတယ်။တစ်ခါမှမဝင်ထားရုံနဲ့အစ်သက်ထွက်လာတဲ့ကာရင်းကိုလည်းစက်ကြည့်နိုင်အောင်ပါ။ဒါအပြင် Marvel Animated Movie တွေလည်းထရတာသမ ्या အားလုံးနဲ့ Superman, Spider-Man, Green Lantern, Wolverine and The X-Men, Teen Titan, Young Justice, Guardians of the Galaxy, The Avengers, Art's Mighty Heroes လို့အနီမေးတာ series တွေပါရှိပါသေးတယ် subahiro animation တွေကိုမြန်မာစာတန်းထိုးနဲ့တတိယထဲမှာတစုတစည်းတည်းကြည့်နိုင်ပါပြီလို့မမဝင်ချင်တဲ့ဆိုရင်တော့ description မှာပေးထားတဲ့ link ನ್ನ နှိပ်ဆော့သွယ်လိုက်ပါဒီနေ့ဖို့ audio